alam mo nga ba? Tignan mo, nori. O, at siya nga dyan, kasi typography dyan nga nga tuwa ako, no? Typography, sila, nori, font size, no? Font ma, pwede nga lang chain nga rin. O, sa lang ang GD siya rin, arong, atong dito rin, puso eh, ating hita bita kalafti dyan nga tuwa mo, no? Tuwa naman dyan nga, no, please check nga, tau ye sa le a chi gan ja gong phit da lo a pye song ma hou ma ho wa no a pye song pyo ma so shin le jino pu swet documentation de khu long so shin jino pu swet ne a chain ni ma de ya kaung ma mo okay jino typography ni lo jino twa la ja a no control name ma type1.html lo pe nai type1.html lo pe ya yan chang shin jino type one up there now by ni ne le tap jaw tap phi bo shi le 2 damo 3 law thi ma jaw pi me bo no html ha html me yi daw ya sorry no jaw ba la law ma le dedicated pass ka ni jaw jaw da bi lo la ku dai ma aw no a lo html lo me yi ni daw ne type one ဒါကိုကျွန်တော်ဖြတ်လိုက်မယ်နော်အဲဘဝမှာကျွန်တော်ကဒီမှာတော့ကျွန်တော်ပြီးနေပဲပြသွားမှာနော်ဘဝကျွန်တော်မှာဘာရှိလဲဆိုတော့ display ပေါ့နော် display ဆိုတော့ class က1 to 4ရှိတယ်တင်တာအဲ့တော့ကျွန်တော် 1 2 3 4ဆိုကျွန်တော်သွားမှာနော် 2ကျွန်တော် 1 2 3 4ဆက်တဲ့ display လို့ပဲပြန်ပါတော့ဒါကြောင့် 1 2 3 4စလုံးနေ꽈နေလို့များ꽈ထွက်သွားလို့ထင်ပါဆိုလို့เนาะ display လို့ပဲအားလုံးပေးလိုက်တော့မယ် display ရဲ့ delay ကိုရှိရတယ်เนาะတောင်းပါ okay ကျွန်တော် control လုပ်မယ် open prop type 1မှာနော်ဘူလို့sorry တောင်းမှာကတ်နေတာလေးကျွန်တော်မတို့ချင်းနေတာတောင်းမှာကတ်တာမတို့ချင်းလို့ရှင်မိတ်ဆွေလို့ရှင်မှာကျွန်တော်ကပြောထားပြီးတာလေပါကလပ်နဲ့ကွန်နေနာကလပ်ကွန်နေနာကလပ်ရှင်မှာဒီကောင်းလေးကျွန်တော်ဒါထည့်လိုက်မယ်တောင်းမှာကတ်နေလို့ရှင်ဟိုမြင်လာထင်လာမှဖြစ်မှာဆိုလို့နေတော့ကွန်ထရက်နေမယ်အခုကိုနေနာကလပ်ဆက်ထည့်လိုက်တာပြည်တော့တောင်းမှာတော့ကန်နေတော့မှာမဟုတ်တော့အဲဒါတက်လာလိုက်မှာကျွန်တော်ဘူးရက်ကရေးထားပြတာကလပ်ရှိရယ်ကလပ်ပေါ့ display dot 1 dot display 1 for မဲဆိုဒီနေရာမှာဘာဘယ်လိုတောင်းနေရမလဲကျွန်တော် font အနေထားလေးကိုကျွန်တော်ကကျောင်းနေဆို display နဲ့အတွက်တစ်ခုကြောင်းလို့ရပြန်နော်ဟိုကျွန်တော် font block ပါညာဆိုပြီးတော့တွားချိန်နေမယ်စာကိုကျွန်တော် display 1 2 3 4ဆိုပြီးတော့ကျွန်တော်သုံးလိုက်မယ်ဆိုရှင်ပို့ပြီးတော့ပို့မြန်တယ်ဒါမှမဟုတ်ရှင် pf font font size ဘယ်လောက်ဆိုပြီးကျွန်တော်တွားချိန်ရမှာအဲ့စာကိုကျွန်တော် class ကို display 1 2 3 4ဘယ်ဘယ်နိုင်မယ်ဆိုရှင်ပို့ပြီးတော့နေမြန်တယ်နော် golden speed နဲ့မြင်နေနောက်တစ်ချက်က coding အနေနဲ့ကြည့်လို့ရှင်ပို့ပြီးတော့ရှင်းနေတဲ့ဟာလေးတွေရလိုက်မလားဒါ display 1 2 3 4ဆိုပြီးတော့ရလိုက်မယ် okay ပြန်ကျွန်တော်ကဘာထပ်ပြောမှာ list ဆိုတာကဘာလဲ okay display the display the ဆိုတာ list ပေါ့ကျွန်တော်ဒီမှာ display တို့ထပ်ထည့်လိုက်မယ်နော် display ကိုမှဒါโอเคဆိုတဲ့နေရာမှာလीကျွန်တော်ကတော့လုံးလုံးမှာ view display ကိုမမြင်အောင်ဖြစ်နေ view ဘာမှ class မထည့်ထားတဲ့ display ရယ် display ဒီရယ်ကို꿰ပြသွားအောင်ကျွန်တော်ပြမှာ this reclap ချိမယ်ဟိုဘောမှာဒီ display ကတော့ကျွန်တော်အမကလပ်စင်ထဲထား PDF display တူတယ်ပဲအဲ display these တို့ပြောင်းလိုက်လို့ရှင်တော့စလုံး font size တွေနည်းနည်းလေးကြီးတာပေါ့နော်ပို့ပြီးထူးခြားအောင်အားကျန်တဲ့ဟာကြောင့်လို့ရှင်ကျွန်တော်တို့ရဲ့ font size တွေနဲ့
အရင်မချိန်ရင်နည်းနည်းလေးပို့ပြီးထူးခြားသွားကြတာပေါ့နော်ဥမာဟိုဘယ်လိုပြောမလဲပါဂရက်ထဲမှာဟိုပို့ပြီးထူးခြားသွားခြင်းနဲ့နေစာကြောင့်ကျွန်တော်တို့ display this paragraph ဆိုလို့ရှိရင်ပို့ပြီးတော့တခြားတာစာလည်းနည်းနည်းလေးပို့ပြီးတော့ကြီးသွားတိကြတာပေါ့နော်ပြီးတော့ font weight တွေပြောင်းလို့ရပါအဲ font weight ဆိုလို့ရှိရင်ဟိုရင်တော့ဆိုရင်ကျွန်တော်တို့ CSS မှာဆိုလို့ပေါ့နော်ကျွန်တော်သင်ခဲ့တယ် font weight ကိုfont weight ကိုဘိုးတွေ normal တွေ identity တွေ change ဒီမှာတော့အားရရေးစရာမလိုတော့ဘူးဗျာနော်ကျွန်တော် p ကို p နဲ့ပဲထားမယ်နော် normal ဘိုး p identity identity ပါလေ identity စလုံးစောင်းစောင်းတွေနော်စလုံးစလုံးနဲ့အပြောက်တော့ notebook က okay font weight ကိုဘိုးတွေ normal တွေ identity တွေ၃မျိုးထားလို့ရတာเนาะ normal ကတော့ဘာမှမထည့်ထားလဲ normal normal ပဲနေเนาะအဲ့တော့ကျွန်တော်ထည့်ဘာမှတိတ်မပြောတော့တကောင် normal normal ပဲကျွန်တော် class ကိုတခါကျတော့ဟိုဒီ class ကလည်းတည်ထားဖို့လို့မနော်font weight normal class font weight normal မဟုတ်တော့ဒီကောင်ကဘာလဲဆိုတော့ဘိုးလို့ရေးရတာ identity ဘိုးဆိုတော့စလုံးလေးထူရတာနော် class အဲဒီကောင်ကပို့ထူကြရပါ font weight လို့မထည့်တော့ font identityfont identity တို့ထည့်လိုက်လို့ရှင်ဖလုံးလေးဆောင်းလာမယ်ဆိုပြီးတွေ့ရလိမ့်မယ်နော်ဒါက normal font bold font နော် identity style နော်အခုဒီမှာကျွန်တော်ပြောနေတာတွေရဲ့မိဆူဟိုဒစာချင်းကြီးဖြစ်နေနော်ဒစာချင်းကြီးဖြစ်နေတာကတော့ဘယ်လိုတွေဘယ်နေရာတွေသုံးမှမသိဘူးအခုလိုဒစာချင်းကြီးအားလုံးစုစည်းပြီးလို့ရှင်ကျွန်တော်project တော့ပြမှာအဲ့ဒီခါကျတော့ပို့ပြီးတော့အမြင်သာထင်သာရှိသွားတာပေါ့ဗျာနော်အခု log in မှာတော့ဘာဖြစ်လဲဆိုတော့ကျွန်တော်တွေအိမ်ဆောက်ဖို့အတွက်ကိုတူရင်းတွားတွေဘယ်သူတုံးလဲဆိုရက်နော်တူရင်းတွားတွေတန်ရိုက်ဖို့တွေ player တွေဘယ်သူတွေတုံးလဲဆိုရက်အနေထားတော့ကျွန်တော်ရှင်းပြနေတာအဲ့ဒီခါကျတော့မှာမိတ်ဆိုတကယ်အိမ်တစ်ခုလုံးဆောက်တဲ့ခါကျလို့ရှင်သူ့နေရာနဲ့သူဘယ်သူတုံးအောင်လဲဆိုတာသိသွားမှာအိမ်ဆောက်တဲ့ခါကျတော့ဗျာဟိုအဆောင်ဟိုတန်အောင်ဆောင်းဆောင်းလေးရိုက်တဲ့ခါလေးရှိမယ်နော်ဟိုတခါနင်းနေကြည့်ဖိပြီးရိုက်တာဖော့ရိုက်တာအဲ့လိုမျိုးရှိသလိုပဲကျွန်တော်ရှိမှလည်း font weight မျိုးစားမျိုးရှိမယ်ပြီးတော့ test lower case upper case capitalize ဆိုတာရှိရနော်အဲ့ဒါပါလဲဆိုရင်အာ test decoration ကျွန်တော် css မှာဆိုလို့ရှိရင်လေမှတ်မိလားမလဲ test decorationဆိုတော့ lower case upper case capitalize ဆိုတော့ကျွန်တော်ပေးရတယ်တူတူပဲတို့တော့ကျွန်တော်ရှိမှာဟိုကတော့အဲကျွန်တော် use css ဆိုလို့ရှိရင်ဘယ်လိုရေးရလဲပေါ့နော် css ဆိုလို့ရှိရင်အခုလိုရေးမှာပေါ့ကျွန်တော် css မှာဆိုလို့ရှိရင်ကျွန်တော်ဖြစ်နေတဲ့ကောင်နော် text transform အဲ့လိုမျိုးဒါရေးနေရအဲ့ဆောက်ကျွန်တော်ဒီမှာ text transform တွေပါမသွားတော့မနဲ့မတော်တော့ဗောနော်အဲ့ဆောက်ကျွန်တော်ဆန်ဖောင်းအပါကိစ်တို့ပြည်လာနော်ကြီးစားတော့အသေးသေးလေးရေးလိုက်နော် class ကို test အပါကိစ် control နဲ့နေမယ်အပါကိစ်ကကြီးစားတော့အသေးသေးလေးနော်ဒါပေမဲ့အပါကိစ်တို့ရေးလိုက်တဲ့ဖြစ်တဲ့တော့နော်စလုံးကြီးနဲ့အားလုံးဖြစ်သွားလိမ့်မယ်โอเคอ่ะคืออปาเกชิรู้ใช่มั้ยบาชิมั้ยโลวาเกชิได้ชิมั้ยเนาะโลวาเกชิอ่ะเราอจีนี่ยีไปมั้ยဒီมายีตรงอ่ะปกติสนโหอนุญูยีอ่ะเนาะဒီมาโลวาโลไปเราชิได้มั้ยอ่ะเราเราใช้รู้ใช่เCSS มาก็รู้ใช่Tag Transform โลวาเกชิตัวตายีมายามั้ย Tag Transform เนี่ยโลวาเกชิป่ะเนาะဒီมา Test โลวาเกชิตัวยีได้อ๋อโอเคครับเพราะฉะนั้นเฉพาะกုတ်ดิတတ်တာတော့ပြောကုတ်ကြီးရတတ်တာလေအဆင်ပြေလေနော်အချက်ကြီးလေဒိုဝါကိ
ဒီမှာအကြီးနေရွယ်ကြီးသွားတော့တို့ဆိုကျွန်တော်အသေးဖြစ်သွားတာပြီးအကပ်တန်လိုက်စရာကပ်တန်လိုက်ဘောနောကပ်တန်လိုက်ကကပ်တန်လိုက်ဖြစ်ဖို့တော့ this is CAPR TRIM ဆက်ဤကပ်တန်လိုက်ဘယ်လိုလဲတည်ပြီးဒါကပ်တန်လိုက်အသေးပဲအရှိဆုံးစကလုံးလေးကပ်တန်ဖြစ်သွားနော် classTest CAPR TARI say captain light ဆက်ဆက်မှာဆိုမလို့ရင်းတယ် test transform captain light အခုဒီမှာစလုံးသေးနေရေးမယ် T ရဲ့ IN C ရဲ့အကြီးလေးတွေဖြစ်သွားမယ်ဆိုတွေ့ရလိမ့်မယ် okay ကျွန်တော်ဒီသင်္ကန်းကနောက်ဆုံးတစ်ခုအနေနဲ့ဒီသင်္ကန်းကနောက်ဆုံးတစ်ခုလို့ပြောတော့တော်တော်မြန်နေတယ်ရှင်ကျွန်တော်မိနစ်ချက်ကြည့်လိုက်အောင်version ပြန်လုပ်မှာ7မိနစ်ပဲရှိသေးတယ်7မိနစ်ပဲရှိသေးတော့ကျွန်တော် test ပေါ့ကျွန်တော် power grade တုံးထည့်လိုက်မှာ power ရှိဖို့ torrent sm ထည့်မှာ power ခု not ထည့်မှာ torrent sm ကျွန်တော်ရဲ့ဟိုဘာမှမပေးထားတဲ့အနေအထားကလေဘာလဲဆိုတော့ဘာမပေးထားတဲ့အနေအထားကိုတစ်ချက်ကြည့်အောင်ဘာမပေးထားလို့ရှိရင်ကျွန်တော်ဘာနဲ့တူတယ်ဆိုတော့ test ကိုနော် test ကိုဟို left လို့ထားနေတူတယ်နော် test ကို left လို့ထားနေတူတူပဲဒီမှာဆို justice okay ဒီမှာကျွန်တော်စလုံး၃မှာရှိရောနော်အဲ့တော့ class ကိုtest plus ကိုတော့ default ဖြစ်တဲ့အတွက်ထည့်မရတော့ test dash your sender okay ဒီမှာအလဲမှာလာပြီးစုပါနော်ဒီနောက်ဆုံးဆက်ကြောင်းနေပို့တိတာအလဲမှာစုပါဒါ test sender class test right တော်တော့ပါဖြစ်လို့တော့ default ကဘယ်ဘက် test set ဖြစ်နေရနေလို့ test right လို့ပေးထားတဲ့အတွက်ဟောကျွန်းမှာညာဘက်မှာအညီယူမယ်ဘယ်မှာသူကညင်ညင်မညင်နေသူပြုတ်ဆိုင်မှာမဟုတ်ဘူးဒါ test right ရဲ့သဘောတရား okay test right ရပြီဆိုလို့ရှင်တကယ်တော့မှအများဆုံးတကယ်သုံးတာကဘာလဲဆိုတော့ justify test JUS TRF1 test sorry GY mode test justify test justify တော့ဟိုဆိုတော့တကယ်အတုံးတဲ့ဆုံး justify မှာ justify ဒီကော justify ဖြစ်နေတဲ့ဟာ ਨੇ ဘယ်ဘာမှပြောင်းတာတဲ့ဟာ ਨੇ တော့ဟိုဘယ်ညာတော့ဟိုစာဘက်ကိုရှိတဲ့ဟာတာတာပါတာဖြစ်အောင်လို့သူကဟိုအကုန်လုံးအညီညှိပေးတယ်နော်ဟောဒါ test justify okay မိတ်ဆွေအနေနဲ့ကျွန်တော်ပြရမှာတဲ့ဟာလေဟိုစိတ်ညစ်ကောင်စိတ်ညစ်နေတယ်မဲ့ဘာလို့လုံနေမှာမသိရအောင်ဗောနော်ဘာလို့လုံနေမှာမသိရအောင်ဆိုရင်ဘယ်နေရာမှာတောင်းမှာမသိတဲ့ခါကျတော့တော်ရူအာအောင်နောက်မကိစ္စရှိတယ်ကျွန်တော်သိတယ်အဲ့ဒါပြဿနာမရှိဘူးနော်practical project လာတဲ့ခါကျတော့ဟိမေဆိုဒီဟာတွေကိုတဖြည်းဖြည်းချင်းအားလုံးကိုအသက်ပတ်ပြီးတုံသွားမှာအသက်ပတ်ပြီးတုံသွားမှာဆိုမဲ့အကုန်လုံး test center justify တဲ့ကိုအကုန် right အကုန်တုံးမှာလားဆိုမဟုတ်သူ့နေနဲ့သူလိုအပ်တဲ့ class တွေကိုကျွန်တော်ခေါ်တုံးသွားမှာနော်အဲဒီဘိုင်းမှာတော့ဒီလောက်ပဲဗျာနော်ဒီဘိုင်းမှာဒီလောက်ပဲအဲပြီးတော့ကျွန်တော်ဒီ HTML CSS ဒီ word file golden page အပိုင်းလို့ရ WordPress ပဲဆိုတော့ WordPress တမားလေးနည်းနည်းသိခံပြီးပါအောင်လို့နော်ကျွန်တော် minute နဲ့မှာကျွန်တော်မန္တလေးရဲ့ပြင်ရောက်တဲ့တောက်လျှောက်နဲ့မန္တလေးမှာကျွန်တော်ဒီဇင်ဘာမှာနားရသေးပါဦးနော်မနားသေးမှကျွန်တော်အကျိုးရရှိရတော့ကျွန်တော်တက်နိုင်အောင်လုပ်နော် okay ကျင်းနဲ့နေသိမင်းနားညာမဲ့ဆိုကျွန်တော်ယုံကြည်နေနော်